မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကရောက်ဖ9ရောက်ကသတို့သမီးအရန်တွေလှုပ်ပေးခဲ့တဲ့အာဖရိကကထူးထူးခြားခြားမင်္ဂလာပွဲအကြောင်းကိုတင်ဆက်ပေးပါမယ်အာဖရိကကမင်္ဂလာဆောင်တစ်ခုကတမန်ယိုကျမင်္ဂလာအခမ်းအနားတွေနဲ့ကွဲထွက်တာတက်ကိုပို့ပြီးထူးခြားတာကြောင့်ဆိုရှယ်မီဒီယာပေါ်လူပြောများနေပြီးလူစိတ်ဝင်စားမှုမြင့်တက်နေပါတယ်မင်္ဂလာဆောင်မှာတတို့သမီးအတွက်အရန်လှုပ်ပေးမယ်။တတို့သမီးအရန်မင်းကလေးတွေအစားအမျိုးသားတွေကိုတတို့သမီးအရန်နေရာမှာအစားထိုးပြီးလှုပ်စီတာကထူကြတာထက်ကိုပိုပြီးအံ့အားသင့်ဖွယ်ရနဲ့ရီမောစရာဖြစ်စေပါရဲ့။ဘာကြောင့်ဒီလိုလုပ်ရတယ်လဲဆိုရက်နောက်ွယ်ကအကြောင်းရင်းကလည်းကြားသိရတဲ့သူတွေအတွက်စိတ်ဝင်စားစေပြီးသဘောချစရာကောင်းတယ်လို့ဆိုရမလားပါပဲ။အာဖရိကကအသည့်ဆက်ဆက်ခင်မွန်းတဲ့ဖြစ်လာမယ်။တတို့သားလောင်းအမျိုးသားကတော့ရောက်ဖ9ရောက်တောင်ပိုင်ဆိုင်ရမယ်အဖြစ်နဲ့မိသားစုတစုကတဦးတည်းသောညီမဖြစ်သူနဲ့လက်ထက်ထိမ်းမြှောက်ခဲ့တယ်လို့သိရပါဗျ။လက်ပါတဲ့တတို့သမီးလေးမှာမင်္ဂလာဆောင်မှာသူမအတွက်တတို့သမီးအရန်မင်းကလေးတွေအစားအကို9ရောက်စလုံးကိုတတို့သမီးအရန်လှုပ်စေပြီးမင်္ဂလာပွဲမှာပါဝင်စေခဲ့ပါဗျ။တူဦးဒီတော့ညီမလေးတယောက်တည်းသာရှိလို့အကိုဖြစ်သူတွေကညီမလေးရဲ့မင်္ဂလာဆောင်မှာအခုလိုပဲစိတ်အားထက်သန်စွာနဲ့ပါဝင်ပေးခဲ့ကြတာကတကယ့်ကိုမှချစ်စရာကောင်းပြီးထူးခြားကရေမောပျော်ရွှင်စရာတွေလည်းဖြစ်ခဲ့ပါတယ်။ TikTok Social Network ပေါ်ပြန့်နှံ့လာတဲ့ Video File ထဲမှာဆိုရင်အကိုရေဟာသတို့သမီးအရန်တွေအဖြစ်နဲ့သတို့သမီးညီမဖြစ်သူကိုဝန်းရံပေးကြတာကိုတွေ့ရပါတယ်။သတို့သမီးမင်းကလေးတွေရဲ့အကိုရေဟာခရင်အယောင်ဝတ်စုံတွေဝတ်ခဲ့ကြပြီးသတို့သမီးကတော့အစိမ့်ပုတ်ရောင်စာအထက်ထက်တွေအများကြီးပါတဲ့ဝတ်စုံဝတ်စင်ကသတို့ညီကိုမောင်နှမတွေကတခြားမင်္ဂလာဆောင်တွေလိုမျိုးပဲသတို့သမီးနဲ့သတို့သမီးအရန်တွေလို့ post ပေးခဲ့ကြပါတယ်။လက်ပါတဲ့သတို့သမီးလေးနဲ့သတို့သမီးအရန်လှုပ်ပေးခဲ့ကြတဲ့အကိုရေရဲ့ပျော်ရွှင်ပြုံးပျော်နေတဲ့မင်္ဂလာပွဲအခိုက်အတန့်ကတကယ့်ကိုချီးမွမ်းစရာလေးဖြစ်ကောင်းလူတွေများစွာရဲ့ဂုဏ်ပြုခြင်းတွေလည်းရခဲ့ကြပါတယ်။သတို့သမီးလေးကမနာလိုတာအောက်ကျန်တာဝေဖန်တိုက်ခိုက်တာတွေကနေလွတ်မြောက်နိုင်ပါတယ်။ဒါကသူမရဲ့အကောင်းဆုံးသောအကိုရေကိုရထားလို့ပါ။ဒီသတို့သမီးလေးကိုရတဲ့ခင်မွန်းကတော့တတော့ကိုတတိထားရလိမ့်မယ်ဆိုတာကိုငါချိန်ပြောရတယ်။စသဖြင့်အမှတ်ချက်တွေပေးခဲ့ကြပါတယ်။တချို့အမျိုးသမီးတွေကတော့ဒီမင်္ဂလာဆောင်လိုမျိုးသူတို့တွေရဲ့မင်္ဂလာပွဲကိုလုပ်ဖို့စိတ်ကူးနေကြပြီးတချို့ကတော့ညီကိုမောင်နှမတွေရဲ့ချစ်စရာကောင်းတဲ့အခိုက်အတန့်နဲ့မင်္ဂလာပွဲကိုထပ်တူပျော်ရွှင်စွာဂုဏ်ပြုပေးခဲ့ကြပါတယ်။